အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေခင်ဗျာဒီတစ်ခါမှာတော့ဆရာကြီးမြာတန်းတင့်ရဲ့ကြီးနီအောင်ချင်းနဲ့ဝိထုတို့များဆိုတဲ့စာအုပ်ထဲမှာဘတ်စကားစီး၍ဘဝကိုဖျက်ချော်ခြင်းလို့အမည်ရတဲ့ဝိထုတို့လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘတ်စကားစီး၍ဘဝကိုဖျက်ချော်ခြင်းလူတွေကြားထဲကတိုးဝှေ့ပြီးအမတ်ရှိဟီနိုကာကြီးပေါ်သို့ကျွန်တော်တက်လိုက်တယ်ရုံးတဲ့ချိန်မှုထင်ပါရဲ့ဂိတ်မာတင်လူတွေကပြေးနေပြီကားထဲကိုလှမ်းကြည့်လိုက်တော့ထိုင်စရာနေရာလွတ်ရဲလို့မရှိတော့ဘူးအမိုးမှာတက်ထားတဲ့တန်တန်းကိုကင်ပြီးထိုင်ကုန်ကြားထဲကလမ်းကလေးတိုင်းရှေ့ကိုတိုးလာခဲ့တယ်ခုံတန်းကြားထဲကလမ်းကလေးထဲမှာလဲမျက်နှာကိုထိုင်ကုန်တွေဘက်မူပြီးကြောချင်းကပ်ရရတယ်ထိုးချိန်မှာစပယာကကဲကဲကူညီကြပါဗျာရှေ့ကိုနည်းနည်းတိုးပေးပါဟိုကိုကြီးကြောချင်းကပ်ပေးပါဗျာအဲအဲဟုတ်ပြီအာတောင်းကြီးမရဘူးခမခမကြီးထီကလည်းကန့်လန့်ကြီးဗျာအောက်ဆိုင်ထားပါကူညီကြပါဗျာဒီလိုပဲတိုးတိုးဟွေ့ဟွေ့ပေါ့ဟုဆိုကနေရာချပေးနေတယ်နောက်ကတက်ပြီးလာတဲ့ကျွန်တော်ဟာသူပြောတဲ့အတိုင်းရှေ့တိုးလာခဲ့တယ်ကိုခြေတော့ကိုသူတက်နေမိသူခြေတော့ကိုကိုတက်နေမိနဲ့မတက်နိုင်ဘူးလေဒီလိုပဲစီးရမှာပဲကားကလူတော်တော်ပြည့်နေပြီပြည့်ဆိုခြေတော့နှစ်ချောင်းတော့မနှဲချယူရတယ်ညောင်းလို့ခြေတော့မရွှေ့လိုက်လေနဲ့ကိုခြေတော့နေရာမှာတခြားခြေတော့တစ်ချောင်းကအဝင်းနေရာယူသွားပြီခမရတို့မြန်မာလူပြောနေတာကိုနားမလည်ဘူးလားဗျရှေ့တိုးပါဆိုနေ။ဩခက်တော်တာပဲ။ဟိုရှေ့ကအကိုကြီးတယောက်ထဲတဲ့တဲ့ကြီးရက်မနေနဲ့လी။နှစ်ယောက်ကြောချင်းကဲ့ရမ်းမပေါ့။အပေါ့ဝါမှာပြုံးရက်မနေနဲ့ဗျ။တော်တော်ကြာတမသွားလိမ့်မယ်။နောက်တော့သာမပြောမရှိနဲ့။စပယ်ရလဲစိတ်တူလာဟန်တူပါရဲ့။ခက်စောစောကတော့ချိုချိုသားသားပါပဲ။ဒါပေမဲ့ကြာတော့လေတန်းကပြင်းလာတယ်။ဟုတ်မှာပေါ့လေ။သူတို့လဲတနေကုန်လူပေါင်းစုံနဲ့ဆက်ဆံနေရတာ။အလောက်ကလည်းပင်ပန်းပြောရဆိုရတာလည်းအားပေါင်းမတက်ဆပယာစိတ်တူတာကိုလည်းမပြောနဲ့တနေ့မှဘတ်စကားကိုယုံသွားယုံပြန်နှစ်ခေါက်စီးတဲ့လူတော်ဒီလောက်စိတ်တူနေရင်တနေ့ကိုအခေါက်ပေါင်းများစွာစီးပြီးလူပေါင်းများစွာနဲ့ဆက်ဆံနေရတဲ့ဆပယာလည်းစိတ်တူပြီမှာပေါ့သူခမကားနောက်ပေါက်ကတက်လူတွေကြားထဲကတိုးဝှေ့ပြီးကားရှေ့ပေါက်ရောက်ပစံသိမ့်ရလက်မှတ်ဆုပ်ပေးရတာကိုကလွယ်တာမှမဟုတ်တာလူတွေကြက်ပြေနေတဲ့ဟီနိုကားကြီးကိုနောက်ပေါက်ကတက်ပစံသိမ့်ပြီးရှေ့ဘောက်ကဆင်းရရင်တစ်ခေါက်ထဲနဲ့အသက်ထွက်သွားလိမ့်မယ်ထင်တယ်။ဖြားလေးကောင်းတဲ့ဝင်ဆိုရင်ဝင်လိုက်ချင်သေးတယ်။ဆွဲဆရာကြီးဆိုတဲ့စပယ်ယာရဲ့အမိန့်နဲ့ရရောဟီနိုကာကြီးကဒုံးပြန်ရဲ့အဟုန်မျိုးနဲ့ထွက်လာတယ်။တစ်ဖက်ကအမိုးကတန်တန်းကိုကိုင်းလက်တစ်ဖက်ကထမင်းမှုနဲ့ဒီကြားထဲမှာကားကွေးလိုက်တိုင်းရိုင်းရိုင်းပြီးညက်သွားလို့မနှဲတောင့်ထားရတာရှိသေးတယ်။ထမင်းမှုဆိုလို့ပြောရအောင်မယ်။ကြီးတော့ထမင်းမှုကိုကြားကြနာနာလက်တော့ပွားလေးနဲ့ထုတ်လို့ထမင်းပူတွေကိုဖွင့်ကြည့်တော့ဘာဟင်းမှကောင်းကောင်းမွန်မွန်မပါဘူးငားလေးတစ်ကောင်လောက်နဲ့ချက်ထားတဲ့ကစွန်းရွက်ချင်းဟင်းရဲ့မြင့်တဲ့ဇရော်ပဲနဲ့ကြော်ထားတဲ့အကြော်ကလေးဂုံချင်းတသာလောက်ရဲ့ဒါပဲပါတယ်ရုံးမှာတော့အရာရှိပေါက်ဆမလေးတွေဆေးရည်မကလေးတွေထမင်းပူချင်းပြန်ကြတယ်တချို့အရာရှိမကလေးတွေဆိုရင်ထမင်းစားကနီးကြရင်သူတို့အချင်းချင်းထမင်းပူတွေကိုလှမ်းကြည့်ကြတယ်ကျွန်တော်တို့လူကောင်းတွေမှာတော့ထမင်းပူချင်းလည်းမပြိုင်နိုင်ပါဘူးဘယ်ထမင်းမှုပဲကြည့်လိုက်ကြည့်လိုက်ဘိမသာလိမ္မသာပါပဲယောက်ျားလေးဆိုတော့ဒီလိုပြိုင်နာဆိုင်နာမျိုးလဲသိပ်မရှိတော့တော်သေးတာပေါ့ကျွန်တော်ဆိုရင်ဒီဟင်းကလေးတော့မနှဲထည့်လာရတာဒါတော့ကိုယ်တိုင်ဈေးသွားပြီးဝဲလာတာဈေးဘူးကသိပ်ကုန်လုံးတော့ကျွန်တော်ကမိမကိုဆူတယ်ကျွန်တော်တို့မိသားစုကလေးမှာလူ6ယောက်ရှိတယ်ကျွန်တော်တို့2ယောက်နဲ့သားသမီး4ယောက်တနေ့ကိုဈေးဘူးကြီးပဲ15ချက်လဲမလား20ပေးလဲဘာမှကောင်းကောင်းမစားရဘာမှမဲမဲရရမရှိတော့ကျွန်တော်ကမိမကိုဆူတယ်။ဒီတော့မိမကဘာလဲ။ကျုပ်ကဒီပြင်မိမတွေလိုဈေးထဲမှာတည်ရစာကိုအဝါပြင်းစားပြီးအိမ်ကြတော့ဖြစ်ကြတဲ့ဆန်ချက်ကျွေးတဲ့အစားတွေကအောင်းမေ့နေသလား။ယော့ဒီနေ့ကစားပြီးရှင်မာသာရှင်ဝဲကြည့်။ကျမမဝဲခြင်းဘူး။ရှင်ဝင်လာတာပဲချက်ကျွေးမယ်။ခုဆိုသဖြင့်ခုကျွန်တော်ကိုယ်တိုင်ဈေးဝယ်နေရတယ်။ကိုယ်တိုင်ဝယ်တော့လေဘာထူးတယ်လဲ။ဘာမှမထူးပါဘူး။ကစွန်ရွက်ချင်းရင်နဲ့ပဲပြုတ်ကြောပါပဲ။မော်တော်ကားဟာတီမွေးကူကျောင်းရှိမှရပ်ပြီးလူတင်တယ်။ခက်စောစောကအမိုးတန်းကိုချောင်းချောင်းကြီးကြီးကိုင်းလို့ရပေမဲ့အခုမရတော့ဘူး။လက်တွေကိုမနှဲရှောင်ပြီးတန်းကိုဆွဲထားရတယ်။လက်တစ်ဖက်ညောင်းလို့ထမင်းဘူးကိုကိုင်းပြီးနောက်လက်တစ်ဖက်အပေါ်မြှောက်လိုက်တော့ကျွန်တော်လက်ကင်တဲ့တန်းမှာလက်တစ်ဖက်အသေးရောက်နေပြီ။ဒါနဲ့သူ့လက်ကိုကြော်ပြီးတခြားနေရာကနေရာလုတ်ကလေးကိုလှမ်းဆွဲလိုက်ရတယ်။ကျွန်တော်ကညာဘက်ချမ်းကိုမျက်နှာမူပြီးရက်နေရင်းကခုံပေါ်ကလူတွေကိုလှမ်းကြည့်မိတယ်။အသက်50ကျော်60နာကတ်နေတဲ့အဖိုးကြီးတယောက်ဇပင်းအောင်တော်တော်ဖြူးနေရှာပါပြီ။ဘောင်ပေါ်မှာရွက်ဖြင့်လဲဆွဲအိတ်ခန်းတော်ရန်ကလေးကိုတင်းလို့အိတ်ထဲမှာမိမဆောင်ခေါထီးအဟောင်းကလေးတစ်လက်ထည့်ထားတယ်
ဟိုးတုန်းကတော့ယောက်ျားဟာယောက်ျားဆောင်အထိကိုပဲဆောင်းနေမိန်းမဆိုရင်လည်းမိန်းမဆောင်အထိကိုပဲဆောင်းနေကူတော့ဆောင်းကျင်ရဆောင်းနေကြတာပါပဲဘာဘာညာညာရွေးမနေနိုင်ကြတော့ဘူးထင်ပါရဲ့ကူလဲကြည့်မိန်းမရဲ့အထိကိုပဲယူဆောင်းလာသလားသမီးရဲ့အထိကိုပဲယူဆောင်းလာသလားမသိဘူးအဲ့ထဲမှာမိန်းမဆောင်ခေါတီဟောင်းကလေးကိုထည့်လို့နောက်သူနဲ့ကလေးမှာဆရာမကလေးတယောက်ထိုင်လို့ကျောင်းဆိုင်လုံးကြီးအင်ကြီးအဖြူနဲ့သူ့လက်ထဲမှာပလတ်စတစ်ချင်းကလေးတစ်လုံးကင်ထားတယ်အင်ကြီးအဖြူကောက်ကချုပ်ရိုးမှာချွေးပေလို့ထည့်ရဲ့နည်းနည်းတော့မဲနေပြီမနေ့ကအင်ကြီးကိုပဲပြန်ဝက်လာတယ်ထင်တာပဲသူတို့ရှိကခုံတန်းမှာလူခတ်ရွယ်ရွယ်နှစ်ယောက်ထိုင်လာတယ်လွယ်အိတ်ကိုဆလွယ်တိုင်းပြီးရေလားမောလားနဲ့စကားပြောလာကြတယ်စက်မှုကျောင်းသားတွေထင်တာပဲဟုတ်တယ်စက်မှုတက္ကသိုလ်ကကျောင်းသားနှစ်ယောက်သူတို့စင်းရင်ဝင်ထိုင်မယ်လို့ကျွန်တော်အလစ်ကိုချောင်းနေတယ်ဟုတ်တယ်အလစ်ကိုချောင်းနေတယ်ကျွန်တော်ကရန်ကုန်တဲထီသွားရမှာအင်းစိန်ကနေပြီးရန်ကုန်ထီတလျှောက်လုံးမတ်တက်ရက်ရတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးဒီထဲမှာချောင်းချောင်းကြီးကြီးမတ်တက်ရက်လိုက်သွားရတယ်ဆိုရင်လည်းတော်သေးရဲ့ကူတော့ခြေတော်နှစ်ချောင်းကိုနေရာရအောင်မနှဲလူပြီးလိုက်လာရတာဆိုတော့ကြာရင်ပင်မနေဆက်မှုတက္ကသိုလ်မှတ်တမ်းရောက်တော့ကျောင်းသားနှစ်ယောက်ဆင်းသွားတယ်ကျွန်တော်ဝင်ထိုင်လိုက်တယ်လို့ထင်သလားမထိုင်လိုက်ရပါဘူးကိုကထိုင်မလို့ပြင်ကားရှိသေးတယ်အနားကလူနှစ်ယောက်ကဝင်ထိုင်သွားတယ်အမှန်ကသူတို့နှစ်ယောက်ဟာနောက်မှတက်တာတီမွေးကူမှတ်တမ်းကမှတက်လာတာမတက်နိုင်ဘူးလေသူတို့ကအနားမှရောက်နေတော့နေရာကိုသူတို့ရသွားတာပေါ့နောက်မှတ်တန်ရောက်လို့ကိုနားကခရီးတဲ့ဆင်းသွားရင်ကိုရမှာပေါ့စောစောတုန်းကခြေတော့ကိုချဲ့ရက်လို့ရသေးတယ်ခုတခါတော့ကြောင်းမှတ်တန်ကလူတွေတက်လာလို့ခြေတော့တောင်ချုံရက်လို့မရတော့ဘူးခြေတော့နှချောင်းကိုပူးပြီးရက်ရတယ်အရေးထဲမှာလုံကြီးကခက်ရှောရှောဖြစ်နေလို့ပြန်ဝဲလိုက်ရတော့အမိုးရန်ကိုပြန်အစွဲမှာကိုလည်းနေရာပျောက်သွားလို့မနှဲရှာရသေးတယ်ဒီနေ့ရုံးကိုစောစောရောက်ချင်တယ်ဒါကြောင့်ကျွန်တော်အိမ်ကခက်စောစောထွက်လာခဲ့တာကျွန်တော်တို့ဌာနမှာယာရုတိုးပြီးတဲ့ဆိုင်ရင်တွေထွက်မဲ့နေ့တိုးပြီးမဲ့ယာရုကအထက်တန်းဆိုင်ယာရုနေရာက9နေရာရှိတယ်ကျွန်တော်တို့ယုံတဲ့ခါရောယုံမြင်ကရောဖြည့်ထားတဲ့သူတွေအများကြီးပဲ4-500လောက်ရှိမယ်ထင်တယ်ယုံမှလှုပ်သက်ရင်သူတွေတတ်မှတ်ထားတဲ့အရေးချင်းမိသူတွေအားလုံးဝင်ဖြည့်နိုင်တယ်ဆိုတော့ကျွန်တော်လည်းဝင်ဖြည့်လိုက်တယ်ရလို့ရညာပေါ့ကိုယုံနဲ့ဆောင်ပေးပွဲဆိုတော့ကျွန်တော်တို့ယုံမှအရင်ရောက်နေတဲ့လူတွေကပိုးပြီးအခွင့်အရေးရှိတာပေါ့ဒါကြောင့်မို့ကျွန်တော်ဖြေလိုက်တာဂျိုက်ကလားမှတ်တိုင်မှာလှုပ်လှုပ်ရော့ရော့အတန်ကြားလို့ကြည့်လိုက်တော့ဂျောဘက်ကလူတယောက်ဆင်းဖို့ပြင်းနေတယ်။သူ့မခုံတန်းထဲကမထွက်ရသေးဘူး။ခက်ရွယ်ရွယ်လူတယောက်ကသူ့ခုံတန်းနောက်ကျောကိုလက်နဲ့ထောက်ကာထားလိုက်ပြီးသူ့ခြေတစ်ဖက်ကအဲ့ဒီလူခြေတော်ကြားထဲကိုအတင်းထိုးပြီးဝင်ထိုင်ဖို့ပြင်ထားတယ်။အနားမှာထမင်းမူးကလေးကိုကင်ထားတဲ့ကောင်မလေးတယောက်ရှိတယ်။ဆေးရည်မကလေးထင်ပါရဲ့။တကယ်ဆိုမိန်းကလေးတယောက်ထိုင်ပါစေတော့လား။ခုတော့ခုံတန်းကြားထဲကိုအတင်းကိုတချမ်းထိုးသွင်းနေတယ်။ကျွန်တော်တော်တော်စိတ်ဆိုးသွားတယ်။ဟိုတုန်းကဆိုရင်ဖုန်းကြီးတို့ကိုဝင်ဆောင်တို့မိန်းကလေးငယ်ငယ်တို့မိန်းမသားတို့အဖိုးကြီးအဖွားကြီးတကြီးရွယ်အိုတို့ကိုနေရာဖယ်ပေးကြတယ်။အခုတော့မဟုတ်တော့ဘူးအတင်းလူထိုင်ကြတယ်။ဟမ်ပြောလို့သာပြောရတာပါလေ။ကျွန်တော်ဆိုရင်လည်းသူ့လိုပဲနေမှာပဲလို့ကို့ဘာသာကိုပြန်သတိပေးတယ်။ဟုတ်သားပဲ။ကျွန်တော်ဆိုရင်လည်းဒီအတိုင်းထိုင်မှာပဲ။ဟိုတုန်းကဆိုရင်မိန်းကလေးတို့ဘာလို့လာရင်နေရာဖယ်ပေးတယ်ဒီလိုနေရာဖယ်ပေးတော့ဩရင်ကျေးသားပဲလို့ဘေးကအတိမတ်ပြုတ်မယ်ထင်သလားဘယ်ပြုတ်မလဲနှာဘူးလို့တောင်ထင်ကြမှာပေါ့အဖိုးကြီးအဖွားကြီးတို့ဖုန်းကြီးတို့တွေနေရာဖယ်ပေးရင်လေလူကိုငကြောင်းဆိုတဲ့အကြီးမျိုးနဲ့ကြည့်ချင်းချတယ်ဘယ်သူကမှအမှတ်ပေးလိမ့်မယ်မထင်နဲ့ထားပါလေသမ ्या ကအမှတ်ပေးတာမပေးတာကအရေးမကြီးပါဘူးတက်ကြီးရွယ်အိုးတို့ဖုန်းကြီးတို့ကတော့နေရာဖယ်ပေးသင့်တာပေါ့ဒါပေမဲ့ကြာတော့လည်းမပေးချင်တော့ဘူးလေကိုကခီးရှည်ကြီးသွားရမှာပြီးတော့ကိုကဖုန်းကြီးတို့ဖွားကြီးတို့ကိုနေရာဖယ်ပေးလိုက်ပြီးသူတို့ဆင်းသွားတော့ဒီနေရာကိုပြန်ရသလားဆိုတော့လေပြန်မရဘူးဒီပြင်လူကဆွေကနေဝင်းထိုင်သွားရောဒီတော့ကို့မှာတချောင်လုံးမတ်တက်ရက်လိုက်ရတာပဲအဖတ်တင်နေဒီတော့သူဦးလို့သူဝင်းထိုင်တာကိုလည်းအပြစ်မတင်သင့်ပေဘူးပေါ့ရုံးအလို့အကြောင်းတွေးလာလိုက်တာသမိုင်းလန်းစုံနဲ့အုတ်ချင်းမှတ်တိုင်ကိုတော့ကြောလာပြီဆင်းတဲ့လူတွေဆင်းသွားကြလို့လူသစ်တွေလည်းတက်လာကြတယ်။နောက်တက်တဲ့လူတွေနေရာရသွားကြပေမဲ့ကျွန်တော်မှနေရာမရနိုင်သေးဘူး။မတ်တက်ရက်နေရာတော့ပဲ။ကျွန်တော်နောက်ကလူဆိုရင်ကံကောင်းတယ်။သမိုင်းမှတ်တိုင်ကတက်လာပေမဲ့သူ့လက်ထောက်ထားတဲ့ခုံတန်းကလူဆင်းသွားတော့ဘလောက်မှကြာကြာမရက်လိုက်ရဘူး။တမတ်တိုင်အကွာမှနေရာရသွားတယ်။ကိစ္စမရှိဘူးလေ။အနာကလူတယောက်ဆင်းသွားရင်ရမှာပေါ့။ဒါမှမဟုတ်ရင်လေလဲရန်တို့မြေနီကုန်းတို့ကြာရင်လူတော်တော်များများဆင်းကြအောင်ပါပဲ။အဲ့ဒီကြရင်နေရာကလေးတနေရာတော့ရတယ်ကောင်းပါရဲ့ဟာဒုက္ခပဲသ
တန်လန်းမှတ်တမ်းရောက်တော့ရှေ့မှာဟင်းလူကားကြီးတစ်စီးပြက်နေလို့လူတွေနောက်ကားမှာစီးဖို့ရက်ဆောင်နေကြတယ်။ကျွန်တော်တို့ကားမှာနောက်ကားကလူတွေကိုတင်အောင်မယ်ဆိုတော့ဘယ်လောက်များစက်သိမ့်လောင်းပြီးလူတွေဒီလောက်ပြည့်ကျက်နေလိုက်မလဲ။ရှေ့ကားကဆပယ်ယာကရက်ခိုင်းနေပြီ။ဟောကားကလည်းရက်ပြီ။လူတွေကိုတင်းနေတယ်။အကုန်လုံးတော့ဘယ်တင်နိုင်ပါမလဲ။ရသလောက်ပဲတင်တာပေါ့။ရသလောက်ဆိုပေမဲ့ကားထဲမှာတော့တော်တော်အခြေအနေဆိုးနေပြီ။ကားဘေးမှာတွေ့လိုက်လာကြတော့ကားကြီးကတစ်ဖက်ဆောင်းနေပြီ။တချို့ဒီကားနဲ့မလိုက်သူတွေလည်းကြံ့ရဲခဲ့ကြတယ်။တချို့လည်းကားတွေကိုလက်ပြပြီးစီးဖို့စောင့်နေကြလေ။လဲရန်ထိပ်ပန်းကဘာရှိကြတော့ကားရက်တယ်။ရှေ့မှာကျောင်းသူတွေကျောင်းသားတွေတော်တော်များများဆင်းသွားကြတယ်။ဒါနဲ့ကျွန်တော်တို့သူတို့နေရာကိုရောက်အောင်နောက်ကနေအတင်းတိုးပြီးရှေ့တယ်လာခဲ့တယ်။ကိုရှင်မှာရောက်တဲ့လူတွေကလည်းနေရာနေရာမှာဝင်းထိုင်ကြတယ်။လူတွေဆင်းနေတော့မို့လို့အောက်ကလူတွေကလည်းအပေါ်ကမတက်နိုင်သေးပဲစောင့်နေကြတယ်။နေရအတော်များများကြံနေသေးလို့အားတက်သရောနဲ့ရှေ့ကိုတိုးလာခဲ့တယ်။ဒါပေမဲ့မမီလိုက်တော့ဘူးလေ။ရှေ့ကားဘောက်ကဆင်းတဲ့လူမကုန်တကုန်မှာအောက်ကလူတွေတိုးဝှေ့တက်လာပြီးထိုင်လိုက်ကြတယ်။ထိုင်လိုက်တာမှမော်တော်ကားအင်ဂျင်ဖုံးထားတဲ့အဖုံးပေါ်မှာတော့နေရလို့မကြမ်းဘူး။ကိုကကားပေါ်ကိုအရင်ရောက်နေပေမဲ့မတက်နိုင်ဘူးလေ။မော်တော်ကားလည်းလှဲရန်ထိတ်ကဆက်ထွက်လာတယ်။ကားပေါ်မှာတော့လူတွေကြက်တဲ့ကြက်လာတယ်။ဆိုင်ပြိုးရေးရောက်လို့နေရာကလေးများရမလားလို့လှမ်းကြည့်မိပါသေးရဲ့ဒါပေမဲ့ကိုနဲ့တော်တော်ဝေးတဲ့နေရာတွေမှာလွတ်နေပြီးကိုအနားမှာမလွတ်တော့မရလိုက်ပြန်ဘူးနောက်ထပ်လာတဲ့လူတွေကတော့သူတို့အနားမှာလွတ်ထားနဲ့အဆင်သင့်နေရာရသွားကြတယ်ကျွန်တော်စိတ်ပြည့်ပြည့်နဲ့ငိုင်းပြီးရက်နေတယ်ဒီတော့မှာပဲဖယ်ပါရှင်ဆင်းမယ်ဆိုတာမသိဘူးလားဆိုတဲ့ငေါ့တန်ကြားလို့လှည့်ကြည့်လိုက်တော့ခက်ရွယ်ရွယ်အမျိုးသမီးတယောက်ဘလတ်စတစ်ချင်းလှလှလေးကိုကင်ပြီးစလင်းဘက်ကလေးကိုလွှဲလို့ပလတ်စတစ်ချင်းလဲပါဆလင်းဖက်လဲလွယ်ထားတော့ကျောင်းသူတော့မဟုတ်နိုင်ဘူးရုံတရုံကအရာရှိမှလားဆေးရည်မှလားတက္ကသိုလ်တစ်ခုကဆရာမှလားတယောက်ယောက်တော့တယောက်ပဲဩခက်လိုက်ပါပြီးတော့အမိရေခမားနယ်ကျုပ်တအိမ်ထဲနေတာမှမဟုတ်ပဲခမားဘယ်နေရာဆင်းမယ်ဆိုတာကျုပ်ဘယ်နဲ့လို့သိနိုင်မလဲလို့ပြောလိုက်မိတယ်ဒါပေမဲ့ဗဇက်ကတော့မထွက်ဘူးစိတ်ထဲမှာပြောမိတာပါအမျိုးသမီးဟာကျွန်တော်ကိုတိုးတိုက်သွားပြီးအောက်ကိုဆင်းသွားတယ်ဆိုင်ပြိုးရေးမှတ်တိုင်ကလွန်တော့ဟန်တာဝရီမှတ်တိုင်မှာရက်တယ်။အဲ့ဒီမှာလူရှင်းပြီးနေရာလွများရမလားလို့အောင်းမိပါတယ်။အဲ့ဒီမှတ်တိုင်ကပို့ပြီးတော့ဆိုးသေးတယ်။အနားမှာအမတ်စနစ်ကိုစီးမလို့စောင့်နေကြတဲ့လူအုပ်ကြီးကလည်းကျွန်တော်တို့ကားဆိုင်တော့ကျွန်တော်တို့မှတ်တိုင်ဘက်ကိုပြိုဆင်းလာပြီးတက်ကြတယ်။မကြီးကြီးမှတ်တိုင်ရောက်တော့ကျောင်းသူကလေးတွေဆင်းသွားတယ်။ကိုကထိုင်မဲလို့ဒီဘက်ကိုတိုးသွားကရှိသေးတယ်။ဟန်တာဝရီမှတ်တိုင်ကတက်လာတဲ့မေတီလာရင်၃-၄ပါးကဝင်းထိုင်သွားကြတယ်။ကိစ္စမရှိဘူးလေမြေဒီကုန်းရောက်ရင်လူရှင်းမှာပါတချို့က40နှစ်ကိုပြောင်းစီးကြမယ်တချို့က7နှစ်ကိုပြောင်းစီးကြမယ်တချို့က9ကိုပြောင်းစီးကြမယ်မြေဒီကုန်းမှာတော့တနေရာရတယ်ကောင်းပါရဲ့ကားဟာဆန်းတီတီနားမှာထိုးရတယ်ကျွန်တော်ရှင်းနေနောက်မှာရောက်နေတဲ့လူတွေကနေရာရသွားကြတယ်ကန်ဆိုးကျင်တော့ဒီလောက်လူများများဆင်းတဲ့မှတ်တိုင်မှာတော့နေရာကလေးတနေရာမရလိုက်ဘူးဟောမြေဒီကုန်းမီးပွိုင်မှာမီးနီနဲ့တိုးတော့ကားရက်သွားတယ်ကားပေါ်ကတငယ်လေးတယောက်မီးပွိုင်မှာဆင်းသွားတယ်ကျွန်တော်မမှီလိုက်ဘူးမီးပွိုင်ကတက်လာတဲ့လူငယ်လေးတယောက်ကသူ့နေရာကိုဝင်းထိုင်သွားပြန်တယ်ရှေ့မှာအလုံးလန်းမှတ်တိုင်စိန်ကျုံးစီမှတ်တိုင်လမ်းတည်မှတ်တိုင်ရွှေတောင်တန်းမှတ်တိုင်မှတ်တိုင်မှတ်တိုင်တွေမှာလဲကျွန်တော်နေရာမရဘူးကျွန်တော်နောက်မှတက်လာကြတဲ့လူတွေကသာနေရာရသွားကြတယ်ကျွန်တော်ကတော့မတ်တက်ပဲအဲတိန်ကြီးစေးကြတော့ပိုဆိုးသေးတယ်ပတ်ပြီးစီးမဲ့လူတွေတဲ့တို့တယ်လာလိုက်ကြတာစောစောကထဲတော့ပို့ပြီးကြက်သွားတယ်ဒီလိုနဲ့ကျွန်တော်ပန်းဆိုးတဲ့မှတ်တိုင်မှာဆင်းတယ်လူတွေကြားထဲမနေတိုးထွက်ခဲ့ရတယ်ကားဘော်ကဆင်းလို့ပလက်ဖောင်းပေါ်လဲရောက်ရစိတ်ချမ်းသာလိုက်တာလေပန်းဆိုးတဲ့ဘက်အတိုင်းဟိုငေးဒီငေးနဲ့ကျွန်တော်လျှောက်လာရင်ကို့အဖြစ်ကိုတွေးမိတယ်ဘက်စကားပေါ်မှာကိုကအရင်တက်စီခဲ့ပြီမဲ့တခါတလေကြတော့လဲကို့နောက်မှာတက်လာကြတဲ့လူတွေကနေရာတွေရပြီးကိုကတလန်းလုံးမတ်တက်ရက်လိုက်ရတဲ့အဖြစ်မျိုးတွေရှိပါသေးသလားလို့တွေးရင်ကို့အဖြစ်ကိုရဲမိတယ်လမ်းမှာဟိုကတိုးဒီကတိုးနေဆိုတော့ထမင်းမူးတဲကဟင်းတွေလည်းဖိတ်ပြီလက်တုပ်ပေါ်ပါမှာစုံးနေတယ်မတက်နိုင်ဘူးလေဟင်းမကြံရင်လဲရုံရောက်တော့မှတက်တာဆိုင်ကလက်ဖက်ရည်လေးတစ်ခွက်လောက်နဲ့ကိစ္စပြေးရတော့မှာပေါ့ရုံရောက်တော့ကျွန်တော်တို့ promotion စရင်းတွေထွက်မထွက်စုံစမ်းတော့မထွက်သေးဘူးတဲ့ညနေလောက်ဆိုရင်တော့ထွက်မလာမသိဘူးတဲ့တော်ပါသေးရဲ့နေ့လယ်ပိုင်းရုံစင်းချိန်ထမင်းစားမလို့ထမင်းမူးကိုဖွင့်လိုက်တော့ကစွန်းရွက်ချင်ရင်ဟင်းအရည်တွေဖိတ်တာကလွဲလို့ကျန်တဲ့ဟင်းတစ်ခွက်နဲ့ထမင်းကတော့ဘာမှမဖြစ်ဘူးဖြစ်စရာလည်းမရှိဘူးလေပဲပြုံမြင့်ကြုံတဲ့ထမင်းပဲဆိုတော့ဖိတ်မကြနိုင်ဘူးပေါ့ညနေပိုင်းရုံစင်းဖို့နိုင်ဝဲအလိုကြတော့
ကျွန်တော်တို့တွေအထက်တန်းစီးဖြေထားတဲ့စည်ရင်တွေထွက်တယ်ကြလို့ရုံးအုံမမစီကိုသွားမေးဖို့သူစပွဲစီကိုထွက်လာခဲ့တယ်။အမှန်ကတော့မမလို့သာခေါ်ရတာပါ။အဖွားကြီးကအသက်50ကျော်နေပြီ။ဒါပေမဲ့မတတ်နိုင်ဘူးလေ။ကျွန်တော်တို့စည်ရင်လေးတွေအားလုံးလောက်ကသူ့ကိုမမလို့ခေါ်တော့ကျွန်တော်လည်းမမလို့ပဲခေါ်လိုက်ရတာပေါ့။ကျွန်တော်ကသူစပွဲနာမရောမလဲသွားရပြီ။မမကျွန်တော်တို့အထက်တန်းစီးဖြေထားတဲ့စည်ရင်တွေထွက်ပြီဆိုလို့မသိမသာမေးလိုက်တယ်။မမရုပ်ပြစာအုပ်တို့ထမင်းမူးတို့သုံးမွေးထိုးတဲ့အဲ့နဲ့ချီလုံးတို့ကိုပလတ်စတစ်ချင်းကလေးတွေကိုတိမ့်နေရင်ကအေးလေထွက်ပြီမင်းမတိသေးဘူးလားမတိသေးဘူးမမဘယ်သူတွေပါသလဲရုံတွေက2ယောက်အပြင်က3ယောက်ပါတယ်ဒီတစ်ခါမရရင်နောက်တစ်ခါပေါ့ကွယ်တဲ့ဒါပေါ့ဒါပေါ့ဒီတစ်ခါမရရင်နောက်တစ်ခါပေါ့ညနေရုံစင်းတော့အမတ်ရှိဘက်စကားမှတ်တိုင်မှာစောင့်ပြီးစိုက်လာတဲ့ဟီနိုကားကြီးပေါ်ကိုတက်လိုက်တယ်ကျွန်တော်စောင့်နေတဲ့မှတ်တမ်းရောက်တော့ကားကလူပြည့်နေပြီလေထုံးစံအတိုင်းမှာပဲခုံတန်းနှစ်ခုအလဲကောင်မှာအမိုးဟာတန်တန်းကိုကိုင်းပြီးရက်လိုက်လာခဲ့တယ်ဒီတစ်ခါတော့ခုံတန်းနေရလို့ရှိမရှိကိုကျွန်တော်မကြည့်တော့ဘူးထိုင်ဖို့လည်းမကြိုးစားတော့ဘူးဘတ်စကားစီးရဆိုတာကားပေါ်ကိုအရင်ရောက်တိုင်းထိုင်ဆရာနေရရတာမှမဟုတ်ပဲကိုးနောက်မှရောက်လာတဲ့လူကစောစောစီးစီးနေရရချင်ရသွားတာဒီတော့ကျွန်တော်ဘာဖြစ်လို့ထိုင်ဖို့ကြိုးစားနေဦးမှာလဲရပါတယ်အေးစင်ရအောင်ဒီလိုပဲမတ်တက်စီးသွားရုံပေါ့ဒီတစ်ခေါက်ထိုင်စရာမရရင်မနဲ့ပြန်ကြတော့ရမှာပေါ့ဒီလိုပဲပေါ့ဆန်နာနိုဝင်ဘာ1986အဆုံးထိနားထောင်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ် audio book တွေမှာပြန်လည်ဆုံတွေ့ကြမယ်နော်